みなさんこんにちはアドシンディロでまーわเนาะอรเซรุกาบาลุจามะเลยဆိုလို့ချင်မင်းနာနိုญี่ปุ่นကစာအုပ်ထဲမှာပါတယ်ခိုင်းဝါနေရာလေးဟုတ်ပြီเนาะဒါလေးဒီမှာခိုင်းဝါဆိုတာကစကားပြောစကားပြောနေရာလေးမှာပါရဲဟာလေးကိုဆင်းစီအထိတ်ပဲလေးဘာသာပြန်ပြပါမယ်ဘာသာပြန်ပြီးွားရဲ့ခါမှာဆင်းစီဒီစနေဗီဒီယိုလေးပြပါမယ်အဲ့ဒါလေးကိုဆင်းတို့တစ်ချက်လမ်းထောက်မိကြကြအဲ့ကြည်အောင်ခိုင်းဝါစကားပြောဟာဂျီမဲမာရှိเตတွေရတာဝန်တာပါတယ်ဟုတ်ပြီเนาะဟာဂျီမဲမာရှိเต တွေ့ရတော့ဝမ်းသာပါတယ်။အဲ့ဒါဆိုရင်တစ်ချက်ဆက်ကြည့်ကြအောင်။အဲ့မှာဒီမှာဆိုရင်စကားပြောနေတဲ့လူကဘသူရှိလဲဆိုရင်စတိုးဆိုတဲ့လူရဲ့၊ရာမာဒါဆိုတဲ့လူရဲ့ပြီးတော့မီလာဆိုတဲ့လူရဲ့ sorry เนาะမီလာဆိုတဲ့လူရဲ့သုံးယောက်ရှိတယ်။စတိုးရဲ့ရာမာဒါရဲ့မီလာရဲ့သုံးယောက်ကစကားပြောနေတာ။အဲ့မှာစတိုးကစကားပြောတယ်။ Ohayo gozaimasu. မင်္ဂလာနံနက်ခင်းပါ။ Ohayo gozaimasu. ရာမာကလည်းပြန်ပြီးနှုတ်ဆက်တယ်။ Ohayo gozaimasu. မင်္ဂလာနံနက်ခင်းပါ။ဘသူနှစ်ယောက်အချင်းချင်းနှုတ်ဆက်ပြီးပါတယ်။ ဒါသဘီးအခါမှာယာမရာဆာပြီးမိတယ်စာတိုးဆန်စာတိုးဆန်ရေဟုတ်ပြီနော်သူများကိုမိတာမို့လို့ဆန်ထဲရေနော်ခွချီတာဝဒီဘက်ကတော့ခွချီတာဝဒီဘက်ကတော့ my kumira sentence my kumira ဆန်ပဲဖြစ်ပါတယ်ခွချီတာဝ my kumira sentence ဒီဘက်ကတော့ my kumira ဆန်ပဲဖြစ်ပါတယ်အဲ့အခါမှာ미라ဆိုတဲ့လူတียวထပ်ပေါ်လာသူက미라ဆန်နဲ့ mix ဆက်ပေးလိုက်တာဟုတ်ပြီနော်စာတိုးရေဒီဘက်ကတော့미라미라ဆန်နဲ့ mix ဆက်ပေးလိုက်တာ အမီးရဆန်ဒီတယောက်ထပ်ပို့ရိုက်အဲ့တော့မီရာဆန်ကပြောလဲပထမဆုံးတွေ့တဲ့ခါကျတော့ကိုကိုနှိမ့်ဆက်ရင်ဟာဂျီမဲဝါရှီတဲလို့သုံးပါတယ်နှစ်ယောက်ကပထမဆုံးတွေ့တာဖြစ်တော့ဟာဂျီမဲဝါရှီတဲတွေ့ရတာဝမ်းသာပါတယ်မိုက်ခူမီရာတက်ကို့နာမည်ကိုမိတ်ဆက်တာဖြစ်ပါတယ်မိုက်ခူမီရာတက်မိုက်ခူမီရာဖြစ်ပါတယ်ကို့နာမည်ကိုမိတ်ဆက်တော့ဆန်မထည့်အောင်နော်သူများနာမည်ကိုခေါ်မဆန်ထည့်ရအမေရိကာခါရခိမတ်တာအမေရိကာခါရအမေရိကာဟာနေပြီးတော့ခိမတ်တာလာခဲ့ပါတယ် どうぞよろしく。はびな、なお、じえにに冊さんびば。はびな、あれりてよら。どうぞよろしく。えっ、今そういうせいのမြန်မာဆိုရင်မြန်မာခါရကိました。မြန်မာမှာလာခဲ့ရအောင်အဲ့လိုလုပ်ရ。အဲ့တော့စာတိုးရလေးပြန်မြိရေးဆက်ပါတယ်。စာတိုးခိတ်ကိုဒတ်စာတိုးခိတ်ကိုဖြစ်ပါတယ်。どうぞよろしく。တွေ့ရဝမ်းသာပါတယ်。အဲ့တော့ဆီဒီမှာဆိုရင်လေဒီဒီဟီရဂနာလေးရအောင်မရသေးတဲ့ဒီကောင်းလေးရယ်အဲ့ဒါဆီခန်းဂျီလို့ခေါ်တယ်ဟုတ်ပြီနော်ဆီလို့သိတော့မသိရသေးတယ်။အဲ့မရသေးလဲရတယ်ဆီလို့ဟီရဂနာပဲရေးပါ။ အကန့်ကြီးလို့ခေါ်ရပြီဟုတ်ပြီဟိုင်အဲ့တော့တို့ရအချင်းချင်းမိတ်ဆက်လိုက်တာမင်္ဂလာနံခင်ပါမင်္ဂလာနံခင်ပါစာတူရဒီဘက်ကတော့မိုက်ခ်ကုမီရာအဲ့တော့မိုက်မီရာကပြောလဲတွေ့ရတာဝမ်းသာပါတယ်မိုက်ခ်ကုမီရာဖြစ်ပါတယ်အမေရိကကနေပြီးတော့လာခဲ့ပါဗါးအထဲရရင်နီနီဆက်ဆန်ပေးပါဆော့ရှော့ပေးပါဟုတ်ပြီနော်အဲ့တော့စာတူကလဲစာတူခဲကိုဖြစ်ပါရေးတို့ရောရှကုရီနီဆက်ဆန်ပေးပါတွေ့ရဝမ်းသာပါတယ်အဲ့လိုမျိုးပြောတာဖြစ်ပါတယ်အဲ့တော့ဆွေးဆက်ကြည့်ရအောင်ဒီမှာပါနော် ဒီမှာတော့တောရမိတ်ဆက်ဒီကောင်းဖြူကြီးပေါ့ဒီမှာဒီကောင်းဖြူကြီးကအမေရိကလာတဲ့မီရာဟုတ်ပြီနော်ဒါကစာတုံးဟုတ်ပြီနော်ပြတော့သူကယမရာတင်တယ်ယမရာဟဲ့တူရိရှင်းဆက်နေကြဖြစ်ပါတယ်အဲဆင်းစိဒါနဲ့ပတ်သက်တဲ့ listening video လေးအခုဖိုင်ပေးပါမယ်

เฮาเนาะทางอ่ะต <laughs> ัวบ่รู้มิเล่สรุเลยชิงตู่มากดีอะตันไฟพ่นไล่ดาเนตูกป้อเนาะโก้กูเมโกนี่มีว่ามาโก้กูเมโกนี่มีว่ามาเพชไปแล้วโก้อ่ะเมโกเนี่ยไก่เดะตะครูกูดิออกกะอันดาดิไลน์นี้มาป้อเนาะโก้อ่ะเยิ้ล่ได้ยะเพชไปอยู่มั้ยเฮาพี่เนาะเอออุมาตูกโก้สียางล่ะหรือไม่ไม่ถูกป่าวอีเหฮินเอไม่ถูกป่าวบาตาชีวะอีชา じゃあ、ありません。なが、せやもん、まほうえらせろ、くらままてねえ、じゃあ、ありません。です。あ、みのたす。はい、いえ。えらり、あ、いえ。えらり、あ、いえ。えらり、あ、しょう第一課問題一番り、あ、なたは先生ですか <音 incoming> 1, 1あなたはサントスさんですか ?2, 2お名前は3何歳ですか ?4 アメリカ人ですか ?5 会社員ですかはいそこでエリマソロジンスピアクンピアメノアプレマソマロトガあなたは先生ですかやせやらあこせやもウソいン いいえ、私は先生じゃありません。なが、せやまほうばぶすびろ、ウソピロ、アロミピピロやい。オピノ、あのロコガー、せやピニア、ウィノ、はい、私は先生です。アドアゼロ、うる自分のボノコト、キク、コエジャー、ミラ、ロコガ、ピジャー、ピロやい。では、テナハンズじゃあ。第一課、問題、一番。例<い>。あなたは先生ですかオピノ。 イあなたはサントスサンデスカー。あなたはサンドスさンですかー。メア、サンドスさんライ。ほら、もうグレイ。いエもうホー。バダシワはダシワメテレイヤー。サンドスサンじゃありませんサンドスサンマホーパーウ。あなたはサンほスサではス番ー。 あなたは先生ですかカ<チ>あなたはサントスさんですか？あサントスンデんカエスマセ。ピュアナミゴテナンジジャーのオナマイワオナマイワオビノイスナマイワセルナメオミラオナマイはナメガパワレアダイ。ワ私はブラブラデス。アラパプシュパレアウムシャンキビリュ 何歳ですか何歳ですかあったばらばれ何歳ですかあったばらうれあったかばばですですです。スびろひびゅうやヤエ。四。アメリカ人ですかアメリカ人ですかほらカいシ会社員ですか会社員ですかおびがアメリカ人ですかアメリカルミ m ラ。アメリカル lumi?、はい、はい、アメリカ人です。マホブソイいいえ。 アメリカ진짜ありません。オビのカイシャインダスカーコミュニ運営ない。はい、だそういうはい、カイシャインダス。バイ。もほくそういう E やカイシャインジャありませ。あれも飛べやめ。だモンダイにちぼの。はい、けどそういうゼロモンダイに1番目を違う。あれそういうとはレイでもパないとね、でもろ。あれそういうでも1番目から違う目もの。で

何のサーターに行くか何のサーターに行、はい、くか何のサーターに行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 のサーーに行くかのサーターに行くか何のサーーに行か何のサーターに行くか何の はい、เนาะ。はじめまして。シュミトさんで。遂に会えたわ。れ。シュミトさんに会えた。どうぞよろしく。はい、เนาะ。なおを紹介してじゃば。3なちゃんにちゃう。2、あげな、18T で。18T でそう、それは何年に出ないら。出ないのよ。てやが、痴話ルーをめせってぺにやれ。あ、何番登場か。 นัมเบอร์3จ้ะเราเมษะเบยนี่บายเลยใช่มั้ยอะนี่มาไอ้หนูอ่ะอกวาเว้ยเนเนเว้ยเนี่ยยอมไม่ได้ล่ะโอเคเนาะไอ้อกวาเว้ยเว้ยเนี่ยยอมไม่ได้แล้วเมษะเบยเนี่ยเนี่ยไม่ดูแล้วเอออะพี่อ่ะนัมเบอร์1พี่มั้ยตัวโหเมษะเบยเนี่ยโอนามะเอะวันเดสโอนามะเอะอันซังเดสคะอีเอะวันเดสนันไซเดสคะ29ไซเดสโฮบิโนะโอนามะเอะวะนามะยะบาเล่โฮบิเนาะ wonder s 1လို့ပြောပါတယ်သူအဲ့တော့ထပ် మే ရဲ့ underscore n underscore n လား e ရဲ့ h in မဟုတ်ပါဘူးတဲ့ wonder 1ဖြစ်ပါတယ်တဲ့ဟုတ်ပြီเนาะအသက်ကဘယ်လောက်လဲဆိုတော့ need to queue sign တဲ့29နှစ်ဖြစ်ပါတယ်အဲ့တော့ဆေးနံပါတ်2ကိုကြည့်ရအောင်အဲ့တော့နံပါတ်2ရဲ့တပောင်လေးမှာက127တဲ့ဟုတ်လားမဟုတ်ဘူးเนาะအသက်ကလွယ်နေတယ်နံပါတ်2က n 26တဲ့ဟုတ်လားမဟုတ်ဘူးเนาะအသက်ကလွယ်လို့လမ်းမဲလည်းလွယ်နေရဲ့နံပါတ်3က1 นี่ทุกอยู่ဟုတ်တယ်အဲ့တော့အဖြေကခတိုင်ဝဆမ်မန်ဒက်ဖြေရတော့ဖြစ်မယ်ဟဲ့ဒီဝဆက်ကြည့်ဘာ2ပါ။ဒီဟဲ့အဲ့တော့ဆီရိုဆမ်မန်လေးတစ်ချက်နှာထောင်ကြရအောင်ဒါလေးကနောက်ဆုံးเนาะအော်ဒီဝကြောင့်ဆီရိုကလေး तू ပြောတာကိုနှာထောင်ပြီးတော့အ딴လေးတစ်ခုထိချက်နှာထောင်เนาะနှာထောင်ပြီးတော့ तू နောက်ဆုံးမှာ तू စကားပြောပြီးွားတဲ့အခါမှာနောက်ဆုံးမှာဖွတ်ပြချက်အចောင်းလေးတချောင်းပြောလိုက်မယ်အဲ့ဒီအចောင်းလေးကမှန်လားမှားလားဆိုတာ トゥルーあしま状態描いたね。書いら、ま書いふらそうだ。ご先生とか継ぎていかま。だから先生も満でそういう煽りに乗るね。でもな。ブレインにまバロ煽りに乗るね。<番>はい。11。えっと。まあれするというしに、ディロクロージンにあまり蹴っていけます。ほびเนาะ。ディレ <laughs> 1ちにまバだろ。え、それは継ぎてみましょうか。はい。太郎ちゃんは何歳ですか? 8歳です。です太郎ちゃんは10歳です。 ဟုတ်ပြီနော်။တော့တာရိုချံမိတယ်။တာရိုချံကနန်းဆိုင်ဒက်စ်ကတာရိုချံအသက်ဘလောင်လေတဲ့။အဲ့တော့တာရိုချံလေးကပြင်ပြေတယ်။ဟာဆိုင်ဒက်စ်ရှင်းနှစ်ဖြစ်ပါရဲ့။ပြည့်လို့ပြီးတော့အမဖို့ပြကြချက်။ဘူးဆိုပြီးတော့ဖောပြကြတယ်။တာရိုဆန်ကဂျူးဆိုင်ဒက်စ်။တာရိုချံကဂျူးဆိုင်ဒက်စ်7နှစ်ဖြစ်ပါတယ်တဲ့။အဲ့တော့ခုနကတော့အရှိမရှင်းနှစ်လို့ဖြေခဲ့တာလေ။အဲ့တော့ကသူက7နှစ်ဖြစ်ပါတယ်လို့ဖောပြရတဲ့အတွက်မှားနေရပါဘို့။ဟုတ်တယ်နော်။မှားတယ်ကအမှားကြီးကိုဖောပြရတယ်။အဲ့အတွက်ကြောင့်မို့လို့ဆင်းစင်တို့အမှားလေးချက်ပြင်းမယ်။ကဲရနီကိုဆက်ကြည့်ရအောင်။ 例2サントスさんは先生ですか?。いいえ、先生じゃありません。会社員です。サントスさんは会社員です。は、サントスさんは先生ですか?。いいえ。会社員です。エロサントスさんが先生ら。エロバビオレ。いいえ、魔法符。会社員です。コンビニはね、やっぱエロアウトが。あ、そうなん、あ、そうセロバビオレ。 さんどうさんは寸税者ありません。ほびのなりてちゃ変な感じや。さんつさんは会社員です。あ、会社員です。すいません。え?どうして?えらさんさんは会社員です。コンプニーワンナンဖြစ်ပါれ。えらそれをあぴゃあမှန်တာဘောဟုတ်တယ်နော်。သူစီရလာလို့မေးတယ်။စီယာမဟုတ်ဘူးတဲ့။ကွန်ပဏီဝန္နန်မှိုက်။ပြီးတော့အောက်ကဖော်ပြချက်မှာကကွန်ပဏီဝန္နန်ဖြစ်ပါတယ်လို့ဖော်ပြထားတဲ့အတွက်အပြေကမှန်ပါလေ။အဲစကားပြောရလေးကိုနောက်ထပ်မေးပြီးအောက်ကဖော်ပြချက်လေးကိုဆက်ပြီးတော့နောက်ထပ် タロウちゃんは10歳です。2>, はい、です2サントスさんは先生ですか会社員です,員ですあ。この後ですねサントスさんは会社員です。さんは 1, 1はじめましてミラ,ミラーです。アメリカから来ました。どうぞよろしく。ししく佐藤です。どうぞよろしく。ミラーさんはアメリカ人です。 ဟုတ်လားဟုတ်ပြီနော်ဟာဂျီမန်မားရှိတေမီရာဒက်စ်အမေရိကကလာခိမားတာဒိုဇိုယောရိုရှီကုဟာဂျီမန်မားရှိတေတွိယာဝန်တာပါရဲမီရာဒက်စ်မီရာဖြစ်ပါရဲအမေရိကကခါရာခိမားတာအမေရိကအနေလာခဲ့ပါရဲဒိုဇိုယောရိုရှီကုတွိယာတာဝန်တာပါရဲအဲ့တော့တစ်ဖက်ကလည်းပြန်ပြီးနှုတ်ဆက်တယ်။နှုတ်ဆက်ပြီးသွားတဲ့အခါမှာသူကပြောလဲနီရာဝအမေရိကဂျီဒက်စ်မီရာကအမေရိကလူမျိုးဖြစ်ပါရဲအဲ့တော့ဟုတ်လားဟုတ်တယ်နော်ဟုတ်တဲ့အတွက်ကြောင့်မလို့မှန်မားရေနံမတစ်ကမှန်နေ あの方はどなたですか？カリナさんです。です先生ですか？いいえ、富士大学の学生です。カリナさんは富士大学の先生です。前のあの方はどなたですか？ありがアブドゥレア。おびのカリナさんです。カリナさんもいっぱいい先生ですか？せやらせやらの見方がいいえ、魔法は無れ。富士大学の学生です。 ဖူဂျီတိုင်းကားကိုဆိုတော့ကဖူဂျီတက်ကတိုတော့ကဤရဲ့ဖူဂျီတက်ကတိုရဲ့ကောက်စစ်တက်ចောင်းသားဖြစ်ပါတယ်။ဟဟေ့เนาะအဲ့တော့စင်းစိတို့ပြည့်လဲပြည့်တော့သူကနောက်ဆုံးမှာတော့ကာရီနာဆန်ဟာဖူဂျီတိုင်းကားခုတော့စင်းစိတက်ဆိုပြီးတော့ပြောပါတယ်။ပြော वाए အတွက်ဒါအမားယူပြောပါနော်။ကာရီနာဆန်ကဖူဂျီတက်ကတိုရဲ့ဆရာမဟုတ်ပါဘူး။ចောင်းသားဖြစ်ပါတယ်။ဒါကိုသူကဆရာလို့ផលပြလိုက်တဲ့အတွက်အပြေကမှပါတယ်။ဟိတ်ဒီကြော်ရော်အဲ့ ねはいさ<ん>イーさんは、研究者ですかはい。ワンさんも研究者ですか,ですかいいえ、ワンさんは医者ですワンさんは研究者じゃありませんあ研究さんは研究者ですかリーさんは研究者ですかとてのなびにゃし。ですかといは、あはい。 ဟုတ်တယ်တဲ့ဟုတ်တယ်เนาะအဝမ်းဆန်မဖင်ကျူရှာတဲ့ဆီကဝမ်းဆန်လဲခင်ကျူရှာလိုက်အဲ့တော့သူကဝမ်းဆန်ကခင်ကျူရှာသူတည်တနာပညာရှင်မဟုတ်ပါဘူးလို့သူကဖြေသေးရဲ့အပြင်သူရဲ့ផលပြချက်မှာလဲသူတည်တနာပညာရှင်မဟုတ်ဘူးလို့ပြောရတဲ့အတွက်အဖြေကမှန်ပါတယ်ဟုတ်ပြီเนาะကြည့်အောင်ဆင်းစစ်တို့ဒီ unit 1 lesson 2လေးတွေအသေး detail ပါပဲချစ်တို့နောက် video မှာပြန်တွေ့ကြမယ်じゃမတတ်နိုင်